ဒီနိုင်ငံသူနိုင်ငံသားတွေအဓိကအားနည်းချက်ကပညာမှာအညစ်အကြေးတွေတင်နေတယ်လေ့ကျင့်ခြင်းလည်းမရှိဘူးအသုံးချခြင်းလည်းမရှိဘူးဗုဒ္ဓအဆုံးအမတွေရှိနေပါရဲ့သားနဲ့မသုံးကြအခုလွယ်လွယ်လေးပဲဘုံဘုံကမေးမယ်အခုလောကမှာပတ်စံရှားရတာမှန်မှန်ကန်ကန်လုပ်ပြီးရှားရတာနဲ့မှန်မှန်မကန်ရှားရတာဘယ်ဟာလွယ်ဒါဖြင့်မင်းတို့ပတ်စံကိုခေရှာခြင်းလားလွယ်လွယ်ပဲရှာခြင်းကဲနင်တို့လည်းပြန်တော့ငါလည်းပြန်တော့ဘာမှမထူးတော့ဘူးဒီတရားပွဲရသူတော်ကောင်းတို့မှာတကယ်မှန်ကန်တဲ့ပညာထက်မြက်ခြင်းဒီတနိုင်ငံလုံးနီးပါးလောက်အားနည်းသွားခဲ့ကြပြီเนาะအခုဘဝကိုလွယ်လွယ်ပဲဖြတ်သန်းသွားကြတယ်တန်ဖိုးရှိအောင်တိဆောက်ခြင်းမရှိအဲ့တော့အခုခုနကမေကွန်းတကယ်ပညာရှိဆိုရင်เนาะခက်ရှာခြင်းလားလွယ်လွယ်ရှာခြင်းသလားလို့မေးရင်ပညာရှိကတန်ဖိုးရှိတဲ့ငွေပဲရှာခြင်းပါတယ်ဖယားလို့ဖြေရမှာနော်တန်ဖိုးမဲ့တဲ့အခုဗယံပရာခိုးလို့ရတဲ့ငွေလိန်လို့ရတဲ့ငွေလူလို့ရတဲ့ငွေကောင်းသလားမကောင်းဘူးမကောင်းတော့ခက်ခဲလို့တမင်ဥစဉ်ကမိကုန်းကိုလှည့်ပြီးမေးတာအန်စင်းအဖြေထဲမမေးတော့နင်တို့မဖြေတတ်ဘူးနော်နင်တို့ဖြေတတ်အောင်ငါမေးပြမယ်ငွေကိုလွယ်ရတာကောင်းလားမှန်ကန်ရတာကောင်းလားအဲ့ဒါဖြေပါလို့နင်တို့ညံနဲ့နင်တို့မှမဟုတ်ပဲနဲ့ပညာမဲ့သွားပြီဆိုတာအဲ့ဒါပြောတာဘဝကိုတန်ဖိုးရှိအောင်ဘယ်လိုတည်ဆောက်မှလဲကိုပတ်ဝန်းကျင်ကိုလောကကိုဘယ်လိုအဖို့တန်ဘဝရအောင်လုပ်မလဲဆိုတဲ့ကိုမင်းတို့ပညာတွေကြီးတက်နေပြီရှင်းလားအားလုံးသဘောပေါက်သလားဦးဇင်းကမြန်မာနိုင်ငံကြီးကိုတိတ်နှမျောတာမြန်မာနိုင်ငံသားတွေတိတ်နှမျောတာကိုလွတ်ယုံသွားလို့ရတယ်ကြိုက်တဲ့နိုင်ငံမှာချမ်းချမ်းသာသာသွားနေလို့ရတယ်ကိုဘဝအတွက်ကတော့အားလုံးက easy going ပဲနော်ဒါပေမဲ့နော်ဟိုလွန်ခဲ့တဲ့88အရေးခင်ပြီးကြတဲ့သူ့မင်္ဂလာကြိုက်တဲ့နိုင်ငံကိုကြိုက်တဲ့ချိန်မှာထွက်သွားလို့ရမသွားဘူးဘသူတွေမောင်းထုတ်မသွားခဲ့ဘူးဘသူတွေခေါ်ဘသူတွေဆွဲမသွားခဲ့ဘူးဒီနိုင်ငံကိုရအောင်ကယ်ခြင်းလို့စကလုံးကတော့ကြီးလိမ့်မယ်ဒါပေမဲ့ဦးစင်းရီမှန်းချက်ကဒါပဲအဲ့တော့သူတော်ကောင်းတို့ကိုကယ်နိုင်တဲ့လမ်းဟာဘာလဲစဉ်းစားတော့နိုင်ငံရေးသမားလုပ်လို့တော့ကယ်နိုင်မှာမဟုတ်ဘူးတကယ်အခြေခံမန်တိုင်ကြီးပျက်စီးသွားတဲ့တိုင်းပြည်ဖြက်စီးသူတွေကရုပ်မှန်စနစ်တကျဒီတိုင်းပြည်ရဲ့ဇာရိတမန်တိုင်ပညာမန်တိုင်ဗราဏမန်တိုင်ကြီးနှစ်ခုကိုရိုက်ချိုးပစ်လိုက်သူမင်္ဂလာ16နှစ်သားကလေးကောင်းကောင်းသိတယ်ငါတိုင်းပြည်ဖြက်စီးခံရပြီလူရုံမှလက်ထက်ရောက်သွားပြီဆိုတော့သိတယ်ဒါကြောင့်ဘယ်နည်းနဲ့ပြန်တိဆောက်မလဲဒီအခြေခံအသည့်တရားတွေတော်ကောင်းတို့ယင်ထဲကိုပြန်မရောက်ရင်ဒီအသည့်တရားတွေကိုတန်ဖိုးထားရကောင်းမှမသိရင်ဘယ်လိုနည်းနဲ့မှဒီတိုင်းကူပြည်ကိုပြန်တိဆောက်လို့မရကြိုက်တလောက်အစွမ်းထက်တဲ့နိုင်ငံကောင်းဆောင်ပေါ်ခဲ့ကြိုက်တလောက်ပေါ်ထူထောင်လို့မရတော့ဟောဒီအခြေခံအဆောက်အုံဖြစ်တဲ့ပြည်သူတွေရဲ့အသိဉာဏ်ဟာအရေးကြီးဆုံးပဲအဲ့တော့ဒီဉာဏ်ကိုဖွင့်ပေးဖို့နီလန်တစ်ခုပဲရှိတယ်လို့သိလို့ဒီအလုပ်ကိုရွေးပြီးတော့ဘသူတွေတိုက်ခိုက်ဘသူတွေနှောက်ရှက်ဘသူတွေဖြက်စီးကြံ့ခံပြီးတယောက်တည်းဒီလမ်းကိုရှောက်လာခဲ့အဲ့တော့သူတော်ကောင်းတို့တွေအခုတတိထားကြပါ
ပညာအကောင်းဆုံးပညာဗုဒ္ဓရဲ့အဆုံးအမထက်ကောင်းတဲ့ပညာလောကမှာမရှိဘူးဦးဇင်းကအကျွမ်းမဲ့ယုံတယ်အထက်တန်းအကျဆုံးအကောင်းဆုံးအဆုံးအမပညာရထားပါရဲ့နဲ့အောက်တန်းစားနိုင်ငံတစ်ခုဖြစ်သွားတာလူတကာထင်သေးတဲ့လူမျိုးတွေအဖြစ်ခံခဲ့ရတာဘာအားနေသွားလို့အဲ့ဒီအညစ်အကြေးတွေကင်းစင်အောင်လုပ်ကြပါငွေနောက်ကြည့်မလိုက်ပါနဲ့ငွေဟာတန်ဖိုးမဟုတ်ပါဘူးယာဒူးနောက်ကြည့်မလိုက်ပါနဲ့ယာဒူးဟာယူတာပါပဲနော်တတင်ကပဲတခဏပဲဟုတ်တဲ့အောင်ရှိပေမဲ့ယာဒူးပြုတ်တာနဲ့ဂျွန်းတို့မောက်ကုန်ဖြစ်ကိုမဟုတ်တာလှုပ်ထားခဲ့တဲ့ပတ်ဝန်းကျင်မှာကိုပဲပြန်နစ်မုန်းမယ်ဆိုတာမသိကြလို့သူတို့ထင်ရလှုပ်သွားတာရှင်းတယ်နော်အဲ့တော့ပညာကိုတန်ဖိုးထားတတ်ဖို့လိုအပ်မလိုအပ်အဲ့တော့ပညာသည်အဖန်ဖန်လေ့ကျင့်မနေရင်လဲအာနေသွားတတ်တယ်အသုံးမချရင်လဲအဲ့တော့ပညာအားကောင်းအောင်ဘယ်လိုလုပ်မလဲနံပါတ်1အဖန်ဖန်လေ့ကျင့်နေရဘာလို့ရမလဲပြီးရင်အသုံးချနိုင်ရမယ်1ကိုဘဝကိုတည်ဆောက်မယ်2ကိုလောကကိုတည်ဆောက်အားလုံးမှတ်မိပြီနော်ပညာဒါပဲပညာရေးစနစ်ဟာပညာသင်တဲ့ဆိုတာအတန်းနေအောင်ဖို့မဟုတ်ဘူးဘွဲလက်မှတ်တွေရဖို့မဟုတ်ဘူးဒါလေးမှတ်ထားပါအတန်းအောင်ယုံတက်တဲ့ခိုင်ခိုင်မာမာပညာကိုအသုံးမချနိုင်ဘူးဆိုရင်တန်ဖိုးရှိမလားဒီနေ့တောင်မို့မြန်မာနိုင်ငံမှာလက်မှတ်ရပညာမတတ်တွေတပုံကြီးပဲလက်မှတ်တွေတော့ကင်ထားတာပဲဒါပေမဲ့ဘာမတတ်ဘူးလို့ပညာမတတ်တော့ကိုယ့်ဘဝကိုဘယ်လိုတည်ဆောက်ရကောင်းမှလဲမသိဘူးကိုယ့်ပတ်ဝန်းကျင်ကိုဘယ်လိုတည်ဆောက်ရမယ်ဆိုတာလဲကဲဒါဖြင့်ဒုက္ခရောက်မှညံ့ကြတော့မလားနော်အခုသူတော်ကောင်းတို့တွေဒီခေတ်ကြီးကိုတိုးတက်အောင်လုပ်ဖို့ဘယ်သူမှတာဝန်ရှိတယ်တို့တွေအားလုံးမှာတာဝန်ရှိမရှိရှိပါဗျာအဲ့တော့ဘာနဲ့တိဆောက်ကြမလဲကျင်တတ်ကြလားမြတ်စွာဘုရားအဆုံးအမထဲမှာအကောင်းဆုံးအကြောင်းအကျိုးအမှားမှန်နေမပါဘူးလားအသုံးချနိုင်အောင်ကြိုးစားနှစ်အိမ်တအိမ်ရဲ့အညစ်အကြေးနိုင်ငံတနိုင်ငံရဲ့အညစ်အကြေးရက်ကွက်တရက်ကွက်ရဲ့အညစ်အကြေးမြတ်စွာဘုရားဒီမှာအိမ်လို့ပဲပြောလိုက်တယ်အတူချုပ်ပေါ့နော်တို့နားလည်ထားမှာအိမ်ရဲ့အညစ်အကြေးမိမိပတ်ဝန်းကျင်ရက်ကွက်ရဲ့အညစ်အကြေးမြို့တစ်မြို့ရဲ့အညစ်အကြေးနိုင်ငံတနိုင်ငံရဲ့အညစ်အကြေးဘာဖြစ်မလဲဘာဖြစ်မယ်ထင်လဲတယောက်ကတော့អော်သွားပြီဒါလည်းသူကလက်တွေ့ပတ်ဝန်းကျင်မှာရင်ဆိုင်နေရတာသူပြောတာမှန်ပါတယ်သူခံစားချက်နဲ့သူပြောတာပေါ့ကဲသူတော်ကောင်းတို့ကဘာလို့ထင်ကြလဲဘာလဲသမီးတို့အသိတရားအသိပညာကတော့တက်မှာပြောခဲ့ပြီလေကွယ်အစည်းကံရတယ်သမီးတို့သားတို့အားလုံးသိတယ်ဘုံဘုံကဒီမှာလူငယ်တွေများလို့ကိုဒီတရားကိုရွေးတာဒီတရားကိုဘုံဘုံကြည့်ထားတာကြာလာပြီနေရာရှာနေတာဘယ်မှာဟောရမလဲလို့နော်အခုဒီရောက်လာတော့ဘုံဘုံကကြည့်လိုက်တယ်ပရိသတ်ကလူငယ်ပရိသတ်များတယ်ကျောင်းသားကျောင်းသူတွေများတယ်အဲ့တော့ခုနကသမီးတို့ဟိုဘက်မှာអော်ပြီးရင်ခေါင်းငုံငုံသွားတယ်မဖြစ်စေနဲ့ကိုယ်အကျင့်ကိုပြင်နော်ရဲရင်ပဲတီတီတန်တန်ဖြေမယ်မပဲကိုဖြေတာကိုတာဝန်ယူရမယ်ကိုလှုပ်တဲ့အလုပ်ကိုကိုတာဝန်ယူနိုင်ရမယ်ကိုပြောတဲ့စကားကိုကိုတာဝန်ယူနိုင်ရမယ်ဟုတ်ပလားခေါင်းငုံစရာလိုသလားလိုဘူးတို့အဲ့အကျင့်ကြီးကိုဖဲဟိုမှာဘုံဘုံကမြင်နေရတယ်ဒီမီးလုံးနှလုံးကဘုံဘုံကို
ဒုက္ခပေးထားတာသားတို့သမီးတို့အကုန်တော့မမြင်ရဝါတတပဲနော်ဒါပေမဲ့အော်ပြီးသွားရင်တို့တော့ဘာလို့ပြေဝတ်တာအဲ့ဒါနော်အောက်တန်းစားတွေရဲ့အမှုအကျင့်နော်စိတ်ဓာတ်ယုံညံ့သူတွေရဲ့အမှုအကျင့်နော်ကိုယုံကြည်မှုမရှိတဲ့လူတွေရဲ့အမှုအကျင့်အဲ့ဒါရအောင်ဖယ်အားလုံးမှတ်မိတယ်နော်ဘုံကတရားဟောတဲ့အခါမှာဘုံရှိမှရောက်လာတဲ့တရားနာပိဋကတ်ကို